ဒိုကေရဲ့ပြည်သူများအလုံးမမိင်္ဂလာပါရှင်ကျွန်မခုဖတ်ပြပေးမှာကတော့ဆီယာမာကြီးကြီးညထားတဲ့မိယူဝတ္ထုရှင်မှာအပိုင်းလေးကိုဖတ်ပြပေးမှာပဲဖြစ်ပါတယ်ကျွန်မကတော့ရေးစေပါကျွန်တော်ဒီတန်းစီလန်းဆန်းသောစေဖြစ်မိရင်တို့ကိုငောင်းလျှောက်လာ၏မိသည်ဥဒမအိမ်မှာမနေတော့ပြီအတော်ကြီးတယောက်နေအခန်းငါးပြင်း၏ တိတ်တောက်တဲ့ဖြင့်အတော်လင်းတော့လေနေကြပြီနိအမောင်ဒီဖြုတ်ခနဲ့ဝင်လာရာလမ်းကိုမြင်နေအောင် secret ကိုကြဉန်ဖွာရပါ၏လူတို့ရောက်သည်မြန်းစန်းတော်ရှိသူရောက်လာ၏ရှီတူရှူကလာလာလားနောက်ကလာလာလာတော့မသိပြီမိကနာနှီးပြားစီဟုပြော၏သူကရဲ့ကနေ secret နှီလာရာနှကောင်းတူတူမီယူကြီးကြီးကြံတန်၍အောက်တန်းစားမြဏပြားကြီးကိုတွေ့ရပြီဒီထိုလူကိုအလိုလိုမကြည့်ချင်ဖြစ်ကော secret ပြန်ရလဲရခြင်းထွက်လာရာဘေးကကပီပါလာသည်ဖြင့် စေးတူတူနေဟဲလူဒါကဘာသဘောလဲလို့ဟောက်လိုက်မိဣခမ ्या နောက်လိုက်လာတဲ့သဘောပေါ် हूं ဖြင့်အသက်မထွက်အောင်ဒိုးတိတ်စောရှာရွေရေရကခမ ्या မီးကိုသိချတလားဟုခတ်တီတီမိဣခမ ्या ဘာပြောစရာရှိလို့လဲရွှေတမြောင်ဆိုတာကြုပ်ပဲရွှေတမြောင်ဒီနာမည်ကြီးလူမိုက်တယောက်ဖြစ်ဣတိုးတော့အလိမ္မာရှိတဲ့ဖြင့်လူတွေတူတွေဝင်ဆက်ဣအစိုးရနဲ့တည်းဣခေအောင်ကမြို့မြို့ဆိုသွမ်းရန်ကားခဲတော့လေအေးစစ်စစ်ပဲနီဣ ကျွန်တော်ဒီ secret ကိုဒေါသတကြီးလွင်ပြရကရွှေဓမြောင်းရေမိရေတော့ဆွေရေဒီတော့ဟာဘယ်လိုသဆိုင်နေတယ်ဆိုတာစဉ်းစားလို့ဝင်ရဘူးဟုတ်အန်ကျွေပြောမိဤအင်းခမယာယူနေတယ်လို့မိပြောတော့အမှန်ပဲဟုတ်သူ့ကိုသူပြောကာတိတ်စိတ်မတော်ပါနဲ့ကျွန်တော်ပြောချင်တာကခမယာရောကြုတ်ရောမိဆက်အလှည့်ကိုခံနေရတယ်လို့ဟုတ်ပြောဤသူစကားကိုဂယုမဆိုင်ဟန်ဆောင်းလိုက်တော့လဲပွဲတောင်းလိုင်းမိပြီဒါဖြစ်ရဤဥပချစ်ကိုနှိမ့်လေကလွတ်လိုက်တယ် ကျုပ်လူစ်တွေကျုံတော့ကိုလိုက်နေတယ်။တရကန်ကျုံမှန်းတည်သွားပြီ။ကျုံမရှိတော့အိမ်ဝင်ရှာတော့တယ်။ဥတ္တမောင်ဘလောက်ချမ်းသာတယ်ဆိုတာခမးသိတလား။ကျုပ်သိတယ်။မိကိုဥတ္တမောင်ကတခါတခါဆင်မိတယ်။ကျုပ်က"ဟေ့မိတဲပွားနေပါလားလို့မိကရှင်ကောမပွားခြင်းဘူးလားတဲ့။ရွှေရမြောင်းကအကဲခတ်ကြည့်ကြည့်ဤမိကိုကျုပ်လိုလူတော်ကြတာအံဩစရာမကောင်းဘူးလား။ကျုံမိကိုတိတ်တော့မယုံမပါ။ဒါပေမဲ့မိဟာသဘောတူစီရတော့တော့တော့ကောင်းနေ။မိကဥတ္တမောင်စီမှာအလုလို့တော့ကျုပ်ကစူသေးတယ်။ ကျို့တို့ခနာအဆက်ပြတ်သွားသေးတယ်။တနေ့တော့မိကကျောက်ကူပြောပြတယ်။ဥတ္တမောင်ကိုသူနှက်နေတဲ့အကြောင်းဥတ္တမောင်ပြစီဘဲမှာရှိတဲ့အကြောင်းကျောက်အေးနေတာကိုလူတိုင်းသိပါရဲ့။ဒါပေမဲ့ဝါသနာအစွန်နိုင်ခဲ့တာပဲ။မိနဲ့တွေ့တော့ကျောက်စိတ်ပါလာတယ်။ဒါနဲ့"ကောင်းပြီ"ဆိုပြီးကျို့တို့ချန်တယ်။ကျို့တို့ချန်တယ်ဆိုပေမဲ့မိကကျန်တာပါ။ကျောက်ကနောက်လိုက်ငါအော့ပေါ့။ကျောက်ဟာမိနဲ့ကြတော့ငါအော့ဖြစ်သွားတာပဲ။အင်းမိဟာလှလွန်နေပြီးတော့ရဲတယ်ရရရ ပြီးတော့ကျို့ဟာအနိုင်ခံရတာပေါ့။ယောက်ျားတရော်ရော်ဟာမိမတရော်ကိုပိုင်လိုက်ရရင်နိုင်လိုက်ပြီထင်ကြတာပဲ။မိနေဆိုရင်တော့မိကိုပိုင်လိုက်မိအနိုင်သာခံပြီးတော့မိကပြောတယ်လွယ်လေကလေးပါတဲ့။ဒါနဲ့ကျို့ဟူညမှာဥဒ္ဓမောင်အိမ်ကိုသွားတာပေါ့။မိကအတင်းဆောင်းနေတယ်။ပြီးတော့ကျို့ကိုသူ့အခန်းနဲ့ဖွက်ထားပြီးဥဒ္ဓမောင်ရှီရအိမ်ရှီကိုသွားတယ်။ကျို့စီကိုတခါပြန်လာပြီးငနေကြီးကိုဖြီးခဲ့ပြီးမိနေသူသူ့အခန်းနဲ့သွားမယ်။နောက်ကလိုက်ခဲ့ပြီးတော့အခန်းမြင့်ကဆောင်း မီတကပ်ွင့်ပေးမယ်လေပြောတယ်။ကျောက်ကဥတ္တမောင်အခါဝါကဆောင်နေ။မိနေိုလ်လူကအခန်းထဲမှာပေါ့။ကျောက်ကလူဆိုးဆိုပေမဲ့မနာလိုတတ်တာပေါ့။မရွတ်တော့အနာသေးတာပဲ။ကျောက်အတင်းဝင်မဲ့စိတ်ကူလုံးတကာကပွင့်လာတယ်။ဥတ္တမောင်ကပြူတူပြတဲ့တဲ့ကုတင်ပေါ်မှာမိကတနက်ကင်ပြီးချိန်ထားတယ်။ကျောက်ဝင်သွားတော့မိကတနက်လှမ်းပေးပြီးတော်တောင်းခိုင်းတယ်။ဒီလိုနဲ့စိတ်နဲ့ပဒံများကြီးရှိတဲ့ဘူးကိုကြိုးတို့ရတယ်။ဥတ္တမောင်ကဗျာသူ့ကိုတမယ်ချင်တော့ကျောက်လွန်းလို့တောင်းပန်လိုက်တာ။ကျောက်တော့ပျော့သွားတယ်။ မိကပြုံးပြတယ်သူ့ပါးစပ်ဟာတိတ်မပိတ်လို့ရမှာတယ်ပြောလိုက်ချေတယ်ဟုတ်တာပဲအဒလိုဓာတ်သေးချင်းလူသေးချင်းလောက်ရတာမကောင်းဘူးဒါနဲ့ကြုတ်ပြတတ်လိုက်တယ်မိကသူ့ကိုလက်အစ်ဆွတ်တယ်တနက်ကိုတိတ်တချာချသုတ်ပြီးသူ့လက်ထဲထဲဖို့မိကပြောသေးတယ်ကြည်ရတာတော့သူ့ကိုယ်သူတတ်သေးပုံနဲ့အတော်ဒူတာပဲမိကဟိုတယ်ပြန်သွားတယ်ကြုတ်လဲအိမ်ပြန်တော့ပေါ့စိန်ဘူးကကြုတ်စီမှာမိကသူကြိတ်ပြီးလုံမယ်လို့ပြောတယ်ဥဒ္တမုံထေးတာမြင်ပြီးဘူလစ်ကလူတက်မှုမှန်းသိတော့ မီရပါမမပေါ်အောင်ဖုန်ဖိနိုင်နေဥပါချီကိုပထမဖမ်းမှာပဲဥပါချီကိုလှရရင်လေမိကတမျိုးကြံမဲ့မိအကြခမ ्या ကိုတွေ့ဖို့ရဲဗျခမ ्या ကိုသူတက်ပါတယ်လို့ပြောခိုင်းပြီးအစာသွင်းမယ်တဲ့တော်ဆွေဆိုတဲ့လူကမိတွေယူနေတာပါမိမြေေကန် throw လိုက်ရင်သူကြမှာပါဒီအတွက်သူဆက်တိုင်းတဲလိမယ်တဲ့ဒီတော့လုံးရတာအဖြူသားဗျကျွန်တော်ဒီအကယ်ရွေးများအမှုပေါ်တော့တယ်ကျွန်တော်တက်တာပါဝင်ပြီးတစားခံမယ်လို့စိတ်ကူမိဖို့ပဲတီ အခုတော့ပလိကူမိကတိုင်လိုက်ပြီ။ကောင်းသေးတလား။ဥတ္တမောင်သေးပြီမဲ့စိန်ဘူးပြောက်သွားမှန်းဘယ်သူမှမသိဘူး။ဒီစိန်ဘူးဥတ္တမောင်စီမှာရှိမှန်းသိတော့မသိကြဘူး။တူလူယုံကလာတော့မသိဘူး။မိသားသေးတာပဲ။ကျုပ်အခုစဉ်းစားနေတယ်။ကျုပ်အဖန်ခံပြီးမိကိုဖို့ရကောင်းမလား။ဒါမှမဟုတ်ကျုပ်လွတ်အောင်ပြေးရမလားလို့။ကျုပ်စီစဉ်ထားတာရှိတယ်။ရခိုင်ကိုပထမပြေးမယ်။ရခိုင်ကြောင့်မှအိန္ဒိယသွားမယ်လို့။ဒါပေမဲ့ငွေမရှိဘူး။မိယာကျုပ်ကိုဖို့လိုက်ပြီအေတော့အိမ်နေမှမဟုတ်ဘူး။သူ့အန်နေလည်းသူတိမှာပဲ။ ကြောက်ကုန်မဖို့နိုင်ငယ်တက်ဖို့များစိတ်ကူမလားမသိဘူးခုထုံမော်ဆိုတဲ့ကောင်းနေပြာခန့်နေကြတယ်လို့ကြားတယ်ထုံမော်ဆိုတာကျုံတဲ့ဘောလူပဲကျော်အောင်အဖမ်းခံလိုက်ဖို့ကောင်းနေနဲ့ထင်မရရေနော်မီကိုဖော်လိုက်မီလဲထောင်းကြကျုံလဲအိုးလူတက်မို့တိုင်ဆက်တိုင်မတက်ရပါဘူးကျုံကြမ်းမီထောင်းကြရဒကြွန်းကြိုင်အောင်ထပ်မဖို့အောင်ကြမ်းမေကျုံမတင်တော့မီနဲ့တွေ့အောင်ပါမီကိုဖော်လိုက်မိ ဒီနောက်ဆုံးစကားကိုရွှေတမြောင်ကကျွန်တော်အသေးသေးဝင်သွားစေရန်ကြီးတန်၍စောင့်ဆောင်ပေးအောင်လိုက်ပေးသည်ရွှေတမြောင်သည်ဘာကြောင့်ကျွန်တော်ကိုဒီအရေပြောပြနေပါသနည်းသူသည်မိကိုဆွဲကမိသက်္စာဘောင်မှာယူနေသူမဟုတ်သူသည်ပူလစ်တံသွခြင်းတော့အိန္ဒိယပြေးခြင်းပြေးဒီနကူလည်းကတခုခုကိုအများဆုံးလွတ်ဖို့သာမရှိပေဘူးလားရွှေတမြောင်ကကျွန်တော်အပြောကိုဆောင့်ဤကျွန်တော်ကသူ့အပြောကိုဆောင့်ဤနောက်ဆုံးတွင်အရင်လိုနေသောလူတတ်မှုတရားခခန်းကခမည်းမမိကိုချက်တလားလို့ သွေးဆောင်တဲ့အမွေရနဲ့ဖြင်းညင်းစွာမေးလေဟာကျွန်တော်ဒီ secret delegate ကိုမြင်ရင်သူ့ကိုမကြည်ပဲခမရဘလောက်တည်ကျင်တယ်ဟုတ်ပေါမမခတ်မေးလိုက်ဣရွှေတမြောင်လိပ်ပြာမလုံဖြစ်သွားပြီဥဥတော်ဆွေဟူစကားထင်းနေဣပြီးတော့ခမရဟာပါသားပဲမိပြောတဲ့လောက်မယူပါဘူးဟုတ်ချေမွန်လိုက်တည်တည်ငွေတပေါင်းလောက်လိုချင်တယ်ဒါပေမဲ့ဈေးတက်တယ်မထင်ပါနဲ့ကျုပ်လုံးအောင်ပြဖို့ကိုတိတ်ကယူမဆိုင်ပါဘူးမိကိုနှမ်းကျင်နေမိအားအခုအရေးတွန်နေပြီ တော့မှာတယောက်တည်းမိဘက်မှာကြောက်ရှိနေပါသေးတယ်ခုနေကြောက်ခမားလည်းပဲညက်တက်မိကိုတော့တောတက်ပြီးတော့ကြောက်ပါသားကြောက်ပြက်တက်အဲ့လိုဆိုရင်ဘယ်နဲ့နေမလဲကျွန်တော်ကရွှေတမြောင်လိုလူစားနဲ့ပြန်၍လူမိုက်စကားပြောလိုက်ရသူကရင်မောလိုက်တော့လေကြောက်ဟန်တော်ရှိသည်နေရောက်စလုံးစကားမပြောပဲ7မိနစ်လောက်နေ야ကျွန်တော်တို့လမ်းလျှောက်လာနေမှသင်လာပါသည်ဘယ်ရောက်နေပြီလဲတော့မသိမျိုးစုံမျိုးပြားနဲ့လဲတို့ကြည့်အိမ်တဲပုတ်ကလေးတွေမိမိမိတ်တုံနဲ့မှောင်လာပါကလား အခုလမ်းကြမ်းကြမ်းကလေးတွေကိုမောင်မောင်မဲမဲနဲ့တကူခြေပေါ်ပေါ်ရှောက်ခဲ့ခြားဒီမှာမိနစ်2ခ gere ကဖြစ်ဤ။ဒါပေမဲ့ဦးတက်မောင်တို့ဦးပါချစ်တို့လိုအထက်တန်းစာလူကုံတန်းတွင်နဲ့လဲတွေ့ရပါသည်ဒီ။อืมမိဤဂျီစုအတော်ကြီးมาပြီ။အော်မဆိုင်တဲ့ခမ ्या ကိုကြောက်တွန်းရတာတိတ်မကောင်းလာပါဘူးလို့ကျွန်တော်လဲတွေ့နေပါတယ်ဦးတော်ဆွေတကယ်ပါဒါပေမဲ့ဒီတနည်းပဲရှိတော့တယ်ပြီးတော့ခမ ्या ကိုတတိပေးခြင်းနည်းမိဟိုရှောင်းမှာတော့မိရခမ ्या လို့လူနဲ့မတန်ပါဘူး မိလူကောင်းတွေအတော်တွေ့သားပဲဒါပေမဲ့သူကဒုက္ခကြီးပြလို့လို့ကြောက်လန့်ပြီးပြေးချာရတယ်ခမည်းတော်ကိုတောင်အခုလောက်ပေါင်းနေတာတိတ်အံ့ဩဘူးကောင်းတယ်မိနဲ့ပတ်သက်တည်းများလူဟဘယ်တော့မှကြာကြာမခံဘူးတေးရင်တေးဒုက္ခရောင်ရောက်မိရလူစားတယ်ပြောရမှာပဲမိဟာလူစားနေတယ်မိရယောက်ျားတယောက်ကိုမြင်အနာကံမြူလူကျဉ်းတာပြအဲ့ဒီလူယူပြီးဆိုရင်စားလိုက်တာပဲတနေ့တုန်းကရင်မျိုးဝင်တောက်တယောက်ထောင်းချောက်သွားပါပကောမိညှဉ့်လို့ညှဉ့်မှန်းမသိ မီးလိုချောင်လဆာပြီးတော့မီးကတပတ်လနဲ့ပေါ်လိုက်တယ်။တတိယတယောက်ကဖြင့်ကျူဆွေးချပီးသေးတော့လေတော့ကြာဘူးတာပဲ။မီးကိုပစ္စည်းတွေခိုးပီးတဲ့။နောက်အိမ်ကမယ애ကြီးနဲ့စကားများအရှက်ကွဲပီးသေးတယ်လို့ပြောတာပဲ။ဟိုးအမကြီးပဲ။ပြောရင်ခမယာယုံချင်မယုံမဲ။ဒါပေမဲ့မီးဟာယောက်ျားတွေကိုဒုက္ခပေးရတဲ့အယတာတော်တော်ပေါ်နေတယ်။သူဖို့ပေါ်နေနိုင်အောင်တော့တကယ်လူတွေနဲ့မှကြီးပဲပေါင်းနေ။ပေါင်းနေအောင်ရုတ်ကလည်းမက်စရာအင်္ဂလိပ်ပညာကလည်းတက်တယ်။ဒါတဲ့အလိမ့်မကြီး ဘာကြောင့်သူတို့လိုလိုရတယ်လဲဆိုတာကြောက်စုံလန့်ပူရယ်ဘာမှမထင်ရှားပါဘူးဗျမိဟာဆဲစစ်တော့သွေးစာနေတာပါပဲသူကငငယ်တုန်းကယောက်ျားတယောက်ယောက်ရဲ့အလိင်ညာအဖက်စီကိုခိုင်းရတယ်လို့ပြောပူရယ်ဒီအကြောင်းကိုသူလူတိုင်းကိုပြောတယ်ဒါပေမဲ့တယောက်ကတမျိုးစီပြောတာပါဗျဟုတ်မှန်မထင်ပါဘူးကျွန်တော်ဒီတစ်ချိန်လုံးရွှေသမောင်ပြောနေဒီကိုသားနားထောင်နေရမှာခမညာက Police တွေလိုက်နေတယ်ဆိုတာမေ့သွားပြီလားခမညာအခုအချိန်တွေဖျောင်းနေတာပဲဟုတ်တတိပေးလိုက်ရမမေ့ပါဘူးဟုတ် ชวยดำยองกะပြောင်းเลยอิပြီးတော့ဘယ်နဲ့လဲကျုပ်တို့အရောင်းဝယ်မှုမီးရကျွန်တော်ကအေးဆဆပီးစဉ်းစားအောင်မဲလို့ပြောသည်တိတ်တော်မကြစေနဲ့ဗျမနေ့ပြန်အကြဆုံးပေါ့ကျုပ်ညနေတိုင်းမိခုနေတဲ့အိမ်ဘက်ကိုလန်းလျှောက်တယ်မနေ့ပြန်ကျုပ်ငွေရရင်ယူခဲ့မယ်ခေါ်ရင်လဲခေါ်ခဲ့မယ်ပေါ့ပူလစ်တော်မခေါ်ပါဘူးနောက်ပြောတာပါကျုပ်ကတော့အဖြစ်မခံကျင်သေးဘူးကျုပ်ကိုမိတောင်လွတ်အောင်တော့ယုံရအောင်ပါပဲခမယာကမီးပါလဲရှိတယ်ချမ်းချမ်းတတ်တော်လဲနေရတယ်အရွယ်လေးကောင်းတယ် ပါကြောင့်တည်ကျင်ရတာတော့ကျွန်တော်ကမချစ်တော့ပြင်ရလိုက်ဤကြောက်တကယ်ပြောတာမီးလေကယူမဆိုင်ဘူးငွေတတောင်းနဲ့မီးကိုတန်းတူထားပေးလို့ချင်းနေနှစ်ကိုယ်စလုံးယူလို့မရလို့တော့ပေါ့ဒါပေမဲ့ police နဲ့တော့ကြုံမတွေ့ကျင်သေးပါဘူးဥတော်ဆွေခမ ्या ငွေတတောင်းပေးရပါပေမဲ့မီးကိုမရှောင်မချင်းတော့အေးမှမဟုတ်ဘူးဆိုတာသိရလားမိယာခမ ्या တို့လည်းသူ့အကြောင်းသိပြီဆိုရင်တက်ဖြစ်အောင်တက်လိမ့်မယ်ဖြစ်ချင်အပ်ဖြစ်ဟုတ်ကျွန်တော်က online ပြဒါပေမဲ့ဗျာကြိုးကမတည်ကျင်သေးပါဘူး မီးဟုတ်လဲမတည်ဆဲခြင်းမဟုတ်အာလုံးအီယောင်များလှုပ်လိုရရင်ကျုပ်မီးဟုတ်လက်ထက်ပြီးလွရကျွရခေါ်သွားမယ်တော့စိတ်ကူးရဲဟုလိုက်လဲစွာပြောမိ၏ရွှေဒမြောင်လည်းကျွန်တော်ကိုသနာတော်လိုစုတ်သက်တပြင်းချလိုက်၏ထို့နောက်ကျွန်တော်လက်ကိုဖြစ်ညခါခမည်းကလူကောင်းတယောက်ပဲကျုပ်လည်းလူကောင်းတယောက်ဖြစ်ဖို့ရဲဟုတဒါဝတ်ကြာအနှဲငယ်မှာတော့လေပိတ္တတော်လက်တော်အင်္ဂလိပ်စကားကိုပြောပြီးကြွားတဲ့သည်ရွှေဒမြောင်သည်ဖြုတ်ခနဲလှည်မြန်းစွာကျွန်တော်အနားကပြောက်သွား၏ကျွန်တော်သည်လမ်းမ၍နေတည်သည် ဒီရကွက်ကိုတကားမလဲမရောက်ဘူးပြီဒီကဘာပေါ်မှာရှိလိမ့်မည်ဟုမထင်လန်괴လန်ကောင်းများသည်မိလိုပင်ပလီပလာနိုင်ဤမူယာမာယာကျွဤကိုကိုကိုဖေရောက်မမ်းမတည်ပြီနောက်ဆုံးတွင်ပီတရာလန်မာပေါ်ရောက်လာဤမြို့ရဲကိုမြို့ရဲကိုလို့အော်တော့ကာဒစီကိုတက်စီလာဤမြို့ရဲရောက်မှာမိအင်ကိုတစင်တွားရဤမိကငိုးချလာကြီလာဆယ်နိုင်ခွဲပြီဟူသောအခါဖြစ်ချူသည်မိသည်မိရောက်မေမေမှာပင်လာနေပင်ဤလာပဲလာနိုင်လုံသည် ပါလာဖျောတော့တော့အဝိစာကိုဝစ်ထားသည်အခမ်းမှာမီးလာနေပဲအယောင်ဖြောဖြောတမျိုးလင်းနေတယ်လို့ကျွန်တော်ကမီးလေးရန်ထွက်တော်မလို့မျက်လုံးပြူကားသူကိုကြည့်ဤမိကမှုန်မိုင်းအစ်ဆက်ဆွာသားပြန်ကြည့်လေရာသူ့ဘကုန်းကိုဖိနေညှစ်ပြီးဆုံဆွဲကဝရန်တာသို့ထွက်လာ၏မိကယုံတော်မလို့တွန့်ကားလင်ကားပါလာ၏မိကိုကျင်ကလေးထိုင်ပေါ်တွန့်လဲပြကကလထိုင်လေးရန်ပေါ်ကျွန်တော်တထိုင်ပြီးရွှေရေမြောင်နဲ့ငါစကားပြောလာတယ်ဟုမော်ပန်လေးလန်းစွာပြောပြလိုက်၏ ชวยะเหมียวอิจิเซ็งเซ็งจีเนมีอีออแตเอชวยะเหมียวเมยเล่นเตียวหุเจนอกาจานั้นซาทีลูเปียวไลบีเมยจาวกาอะกงทีบีชวยะเหมียวเมนติซามะชีดาเนงาหลูผิดตวาบีเมหลูมะหุโตวุโกอาโกเปียนจาวไลมีทีทีอะตันเนจีเพียนเปียวไลอีมีทีกงกาทาลากาเจนอชีตวยยะบีอะยูเหมลุงเพียนจาวตาวๆงีจีอีจีไลซานมีจีไลซานอะจันตคูทุบเองูไลอะคูงูไล ပြီးတော့မိကငိုတော့မလို့ကျွန်တော်ဤပေါင်ပေါ်ခွေချလာတဲ့ကိုကျွန်တော်ကဥဆောင်ပြောပြီးရေးပြီဤကိုဆွေကိုဆွေကိုဆွေဟိုမိတီရှက်ကမိဘာကြောင့်မတည်သေးပါလေမိဘာကြောင့်အသက်တလောက်ပြင်ရပါလေဟုတ်အထက်ထက်မြည်တန်းနေလိဒီမိဤရော့ပြီနေသည့်ဆန်ရွယ်ကွိကွိကောက်ကောက်မှတချို့တစ်ဝဲသည့်မိမင်နာကိုအုပ်ခါမျက်ရည်များဖြင့်ပါပြင်မာကနေဤဒီသပင်ညိုဖြော့ဖြော့မှွေပြန်ပြန်ကို ပေတော့ပေကသူမြနာကိုလက်နှက်ဖက်ညှက်၍ మో စီပြီးမင်းကဘာကြောင့်ဒီလိုယုံမာရတာလဲယုံမာရတော့လေလို့သွားစေကပြောမိသည်မိသည်ကျွန်တော်အမကြီးပဲမျက်ထောင်များစင်ကမျက်စိလွေနေ၏ကျွန်တော်ကမိဤခါနွယ်လေးကိုလက်နှက်ဖက်ပြောင်း၍ဖြစ်ညက်ဆုခအတင်းမပီးရစေရမိကနာကျင်တွန်လင်ကကျွန်တော်ဤပခုံးကိုလက်တင်ကမိပီးရဲ့ဤငါမင်းကိုဟောတယ်လို့ညက်တတ်ချင်တယ်ဟုသူခါမြေမြလေးကိုတအားဖြစ်လိုက်ရာ မင်းဒီမောပဲအောင်ခံပြီးမူမိုက်သွား í လော်လိုက်ရင်ဒူးတောက်လိုက်ရကြကတော့ကျွန်တော်ပေါမောကူသူလက်ပိုက်လိုက်ရကောင်ကလေးကိုတင့် í ငါသေးချက်တယ်မီချက်သူကိုမရှိခင်ကတည်းကအကျိုးပြီးချစ်နေတယ်မင်းကိုလည်းမမြင်ဘူးခင်ကတည်းကဆွဲပြီးရှာခဲ့တယ်ငါစိတ်ကူလေးကတော့ပျော်စရာပဲငါနဲ့ငါချက်သူဟာတယောက်နဲ့တယောက်အကျွေးမဲ့ယုံကြည်မီလိန်နာរីဟန်ဆောင်နာរីမကောင်းတဲ့နာរីတို့ကြဲမှာမရှိဘူးမင်းရဲ့ဖြည့်ချင်ရာဖြစ်နေတဲ့ယောက်သောငါအချက်စင်းနဲ့ကူမယ်လို့တွက်ထားတယ် မင်းကတော့ငါကိုမကောင်းကြံနေမင်းဘောငါစေတနာဘလောက်ထားသလဲဒီစေတနာတွေအတွတ်ငါဘာရသလဲဦးတိမ်မောင်တို့ကိုလေးတို့တည်သွားတာအမှန်တော့ကံကောင်းလို့ပဲသူတို့ကတစ်ခါပဲမကောင်းကြံတာခံရပြီးတစ်ခါပဲတည်တယ်။ငါကတော့အချိန်ချင်းမကောင်းကြံတာခံရရဲအခုငါဘောကတည်ပြီမင်းကြောင့်မိသည်အသက်ရှင်မှာသွားသလိုချောင်းတဟိုးဆိုလာ၏ကောင်းကိုမထူနိုင်မဲပေါင်ပေါ်မှာလိမ့်နေသည်ကျွန်တော်ကဒါကိုရှင်းတတ်တယ်ဖြစ်ကား yes sao pyoing ga me ga cain sa ri ti ni da be cain sa ri ti bi tui ji be an ni da be hu meima saka pyo lai mi i tho nao mi gao ko pa na ai ku sui ti ji mi mi ku sui ba ri mya pyo mi ba le me o ba law mon mon dilo pyo mi pyan do le a dei kwe ya ba la hu shai ngin lai mi i jano le a tan ja sai ji ni bi mya lo mo pwin di ko tui ywi tu pho meima ji a lan ko pi ga twa lai i jano di mi tan ga twa phi ga i စိုးလို့ဒီမှာရန်ကုန်ကထွက်ပြေးခဲ့ဤငကိုကရန်ကုန်မြို့ကိုမချေရသည့်အထဲမှာယခုလို့ပြေးရပြန်တော့တတော်ဝင်းတတော်တက်နှစ်အလုံးကိုဖျောက်ပြေးရသည်တို့တော့ယခုတိမတ်မိတိတိကျွန်တော်ဒီမိများပါလာရင်ဘလောက်ကောင်းမလဲလို့တွေးတိတိဒီလိုခဏခဏပင်တွေးတိဖျေးရန်ကုန်ကိုထင်သလိုမပြတ်နိုင်အောင်တည်ရဤထို့ကြောင့်တလှများမကြခင်ပြန်လာခဲ့ပြန်ဤတို့တော့မိထန်းတို့မတော်တော့ချေအိမ်ပြင်မမထွက်တော့ချေ မီတဲ့တဲ့အများကိုတော့ကြားရိုက်မီဒီဆေးအုံမဆင်းရတဲ့ချီအိတ်လဲမအိတ်စားလဲမစားစေးလဲလက်မကမ်းပဲ secret ကြီးသာတောင်းနေတဲ့ဆရာဝင်ကိုလည်းနင်းလို့တည်တယ်ထိုးတော့သူထင်တယ်လို့နေနိုင်ရင်အိမ်ပြန်ခေါ်လာရသည်ကျွန်တော်ကမူမိကိုတနာတဲ့တဲ့ကို့ကူကိုပူတနာကားဖျားခြင်းနေ၏အလုံးကိုပြီးလိုက်ဆီခြင်းတော်လဲမပြီးတဲ့ချီအမှုဒီလဲဆင်းနေစဲရွှေမြောင်ကိုဖမ်းမိပြီးတူပေမဲ့ကံကောင်းလို့ပဲဆိုပါ ရွှေရမြောင်းကမိချောင်းကိုမဖို့ပြီးမိသူရောကနဲ့တီလူလူဖြစ်နေတယ်ကိုသိရဖြစ်ချင်းဖြစ်မိဒါမှမဟုတ်ဒီငွေချောင်းရွှေရမြောင်းလွတ်ချင်လဲလွတ်ပါစေကျွန်တော်တို့မျိုးရိုးမှာကန်းနေယုံနေရှင်ဆွာနေသည့်ဂုံတဲ့မျိုးရိုးဖြစ်သည်ဂုံစီဂုံမန်ကူသားမျက်နှာကအီချန်းတရားဆာနေဤမိမဖြစ်ဖြစ်ယောက်ျားဖြစ်ဖြစ်ကိုကုတ်ကိုယူသေးသည့်အချင်းကိုလိုက်နာကုန်ယူဤကျွန်တော်ကြောင့်မှမိနေတွေကရခုလိုရှုပ်ရှုပ်ရှက်ရှက်ဖြစ်ရပါရဲ့မိဘများသည့်ကျွန်တော်တောင်းသောငွေကို အတိပဲနားလေးသွားပေးလိုက်ဤမိတီတခါတော့သွားရှာတော့မယ်ထင်တယ်လို့သူ့ဘော်မိမကြီးကလာပြောဤ냐ကြရင်ဆောင်မချုံမှုနင်းနေထွက်ထိုင်နေခိုက်ခိုက်တုံနေတာပဲမနေ့ကတော့လူမမ်းမသိတော့ဘူးနင်းနေလဲတွတ်တွတ်တူဖြစ်နေတယ်ထင်တယ်ရဲရဲနေတယ်စေပလင်းတွေခွဲပစ်တာပဲဆီယောင်ဝင်ကပြောတယ်ဆေးတာအခုလိုအထုံးမခံမင်းဒီတပတ်နှစ်ပတ်ထက်ပိုမခံဘူးတဲ့ကျွန်တော်ကအခုကျွန်တော်သွားရင်သူ့အတော်လည်းမကောင်းဘူးကျွန်တော်တော့လည်းမကောင်းဘူးဒါပဲပဲ โกกุกุมญင်းပါเนလို့ကျွန်တော်မှားလိုက်တယ်လို့ပြောပါနေကောင်းအောင်နေပါလို့ဟုတ်ပြောလိုက်မိဤမိတီကျွန်တော်မကိုရတဲ့အခါကဆာရွေ့စီထိုးเสียရှိတာထိုးတောက်เสียရှိတာတောက်ခါချမ်းမအောင်နေသည်ဟုကြားရဤကျွန်တော်မဝမ်းသာရမလို့ဝမ်းနေရမလို့ယင်တလက်လက်ဖြစ်ကမိမိမိဟူတာတာမီပါသည်မိအနေငယ်ထူထူတောင်းတရှီလာသည်ကြာတော့ကျွန်တော်ကဆာတဆောင်ထဲလိုက်ဤမိကလည်းဆာတဆောင်ပြန်လာဤ သူနေထိုင်ကောင်းပါပြီဆိုသေးကလွတ်ရိပ်ပါမှာမပါချေမိစာများကိုနောက်ထပ်မျှော်နေမိဤတဆောင်းမှာမလားချေကျွန်တော်ကလည်းထပ်မရည်၍ကျွန်တော်တို့နေရောက်သည့်တမျိုးရဲနေကွာဝေးခဲ့ချာဤမိကိုအေးရင်ရောက်တော့မမြင်ရသေးမှာတုံးလာရှိသွားဤတိုးပေမဲ့နှစ်ပေါင်းများစွာလုထင်မိသည်မိကိုတွေ့ဤအိမ်မဲမိတ်တကူတဲ့ရောင်ရမ်းဥကြာလိုက်ကနေဤမိနေကွယ်နေသည့်အချိန်ရှိသည်မှာကိုကိုကိုလူစဉ်မမီတော့လို့ထင်နေမိသည်ဝေး ဝေဝေဝေကြီးကိုဝေခဲ့ပြီးထင်ဤမိနေဤဇပူလန်တခုတလီကလေးတောင်းမှမရှိတော့လို့ထင်ဤအခုထတော်လိုက်ရင်မိစီရောင်မျိုးကိုဒီပါသည်တို့တော့ဒါကိုလုံလုံမတွေ့ပဲတငေးတမောထိုင်သာညီမီသည်မိနေပဝအချားခဲ့ပါပြီ Okay ပါရှင်ဆရာမကြီးကြီးအေးရတာထားမိဝတုရှင်မှာစသိမ်းမိုင်းကိုဆောင်းမြော်နာဆင်ပြီးပါအောင်နာဆင်ပြီးကြတဲ့တို့ရဲ့ချစ်တော်ပရိသတ်များအားလုံး ကိုယ်ဆင်းနေပြရွှေလန်းချမ်းမြေကြပါသေးရှင်